ခရစ်ကိုရောရှင်သည်သာလောကတို့ကြွဆင်းလာလူသားတွေကိုအပြစ်မှကယ်တင်ရန်ဖြစ်သည်စေရမှုတွေလေယေရှုခံလေပြီးလောကပြစ်သားများရဲ့အတွက်ပါအိုယေရှုရှင်သည်လောကသားများအတွက်တန်ရှင်းတော်တွေတော်နေခါရရှာပြီးအလုံးရဲ့ကိုယ်စားအသက်ဆုံးခဲ့ရပြီးဂရောနီကိုတို့ရှိလောကတိုင်းမှာအိုယေရှုရှင်သည်လောကသားများအတွက်တန်ရှင်းတော်တွေတော်နေခါရရှာပြီးအလုံးရဲ့ကိုယ်စားအသက်ဆုံးခဲ့ရပြီးဂရောနီကိုတို့ရှိလောကတိုင်းမှာယေရှုခရစ်ကိုရောရှင်သည်သာအနေနာခံကြွဆင်းလာပြင်ပန်းစွာပြင်ကိုင်းပေါ်မှာနေစေခါကဲရမှုတွေလေချိန်ပေခံလေပြီးလောကပြတ်သားများရဲ့တော့ပါအိုယေရှုရှင်